Sivi ben hapene nizo ma shibare ho Nerea taka wa ha nizo ma Sivi ben ha tine nizo ma shini Nizo ma Sivi ben shini စာအုပ်စီပဲစီအစားများတဲ့မြန်မာနိုင်ငံမှာအိမ်နီးချင်းနိုင်ငံတွေကစစ်ဆင်းမရှိဝင်လာနေတဲ့စီတွေကိုသုံးဆွဲလို့ကျန်းမာရေးပြဿနာတွေဖြစ်နေကြသေးပါ။အညာကျေးလက်မလို့စုံနဲ့ကြိတ်တဲ့စုံစီလိုကျန်းမာရေးနဲ့ညီတဲ့သဘာဝစီစစ်စစ်ရန်ကုန်မှာအခုရနေပါပြီ။အညာကျေးလက်မလို့စုံထဲကိုမြေပဲထည့်ပြီးနွားတကောင်နဲ့ကြိတ်တာမဟုတ်ပေမဲ့ဆက်မော်တာနဲ့စုံကိုလဲစေပြီးကြိတ်တဲ့စုံစီကိုတမာရီစုံစီမွေးကို2009မှာစတင်လဲပတ်ခဲ့ပါတယ်။မြေဘဲကောင်းကိုရွေးပြီးအချိန်ပိုယူကြိတ်ရသလိုတန့်စင်မှုအပိုင်းမှာပါဂရုစိုက်ရတဲ့စုံစီကိုဘလို့စိတ်ကူးမျိုးနဲ့စတင်ခဲ့တာလဲ။မြေဘဲငါးပိတ်သားကိုစီနှစ်ပိတ်သားထွက်ပြီးအချိန်တနာရီကြော်ကြာကြိတ်ယူရပါတယ်။ထွက်လာတဲ့စီကိုအနေကြအောင်ဆယ်ရက်လောက်ထားပြီးမှပိတ်နဲ့ပြန်စစ်ပြီးရောင်းတဲ့စုံစီစစ်စစ်ကိုကျမ်းမာရေးနဲ့လည်းညီညွတ်အောင်ရှေးရိုးနှိစနစ်လည်းပေါ်လွင်အောင်စတင်ခဲ့တာပါလို့ဖြူစင်တမာရီစုံစီမှုရဲ့ပိုင်ရှင်ကိုအောင်ကျော်ကရှင်းပြပါတယ်။လှုပ်ဖော်ကင်ဘက်ကစပစ္စည်းတွေတီထွင်တာစိတ်ဝင်စားရကစီကျိတ်တဲ့စုံကိုလူတကာသိဖို့ကားနဲ့လှည့်ပြီးပြခဲ့တယ်လို့ဆိုပါတယ်။စုံစီကစီသားပို့ထူမယ်။စုံကဒီတသားနဲ့ဆိုတော့ပဲဆံကိုသူကမတန့်တန့်အောင်လောက်ကတယ်။ဆိုတာကကြောက်ခဲလေးနည်းနည်းပါသွားမလား။ပါသွားရင်အဲ့စုံရောချပူရောဒီကောင်ဖြတ်တော့တာပဲထဲမှာသူကကျိတ်နေတာဆိုတော့လေ။မတန့်ရင်မလဲသူကတန့်အောင်လောက်ရတယ်တော့ကြောင့်မလို့။ပဲဆံကြီးများတယ်ဘောကပြောရရင်ဆိုတော့ပဲဆံကိုကောင်းကောင်းသူတုံးရတယ်။ပြီးတော့ခုနကပြောလို့ဒီမှာသူကတမင်းလေးကို22ပတ်ပဲလဲပြီးတော့ကြိတ်တာဆိုတော့22 RPM ပေါ့နော်ဒီကြိတ်ပြီးထွက်လာတဲ့စီကဒီအမျိုးသမီးလက်တွေတောင်မှပဲနှိမ့်လို့ရတယ်ပေါ့ကွာမပူဘူးပေါ့ဆိုတော့ဘန်းနေမဖြစ်ဘူးပေါ့လောင်ကျွမ်းမှုမရှိဘူးစုံစီစစ်စစ်ကရိုးရိုးပဲစီတဲ့စီသားပို့ထူပြီးစီကြိတ်စုံကတင့်နဲ့လှုပ်ထားတာကြောင့်မြေဘဲကိုမတန့်တန့်အောင်လောက်ရပြီးကြောက်ခဲတခဲပါရင်တော့စုံရောဂျပွေးပါပျက်စီးတာမို့ပဲတန့်ရဖို့ပဲဆံကောင်းကောင်းသုံးတယ်လို့ပြောပါတယ်ကျိတ်စုံက10မိနစ်ကို22ပတ်လဲတာမို့ထွက်လာတဲ့စီကလောင်ကျွမ်းမှုမရှိပဲအရေးသွေးကောင်းတယ်လို့ဆိုပါတယ်။ပဲတန့်ဖို့အရေးကြီးတာမို့ပခုတ်ကူကမိတ်ဆွေအကူအညီနဲ့မြေဘဲကိုစုံစီအတွက်တေးတေးချာချာနေလန်းတန့်စင်ပြီးရန်ကုန်ကိုအရောက်ပို့ရပါတယ်။မကြိတ်ခင်မြေဘဲမှာကက်နေတဲ့ဖုန်တွေကစီရတာကိုဖြတ်တာမို့ပေါင်းဖို့နဲ့ပေါင်းရင်လေစီကတာရှည်မခံတာကြောင့်တေးတေးချာချာတုတ်ပြီးမှကျိတ်စုံနဲ့ရေနွေးထက်ကျိတ်တယ်လို့ပြောပါတယ်။ဖြူစင်သမားရီစုံစီမွေးက16လအထားခံပါတယ်လို့ရှင်းပြပါတယ်။စုံစီအတွက်ကြိတ်မယ်ဆိုကြတဲ့ပဲတောင်ခွဲတဲ့လူကိုသူကလုံးဆန်ယူမယ်ဆိုပြီးတော့သူ့ကိုခွဲခိုင်းရတယ်။အဲ့တော့လုံးဆန်ယူမယ်ဆိုပဲဆန်ကိုသူက3ရက်လောက်နေထိုင်လှမ်းပြီးခွဲခိုင်းနေကြမှာရေလေးဖြန်းပြီးခွဲတော့အထက်ကဆန်တိတ်မကွဲဘူးပေါ့။ထပ်ပြီးတော့အဖျားအနာခုတ်ပြီးတော့လုံးဆန်ဒါပခုတ်ကမှဝဲတယ်။ဝဲပြီးလို့ရှိရင်သူ့ချင်မှာထပ်ပြီးလှမ်းတယ်။ထပ်ပြီးတော့တန်ရှင်းထပ်လုပ်တယ်။အပြီးတော့မှအကိုရှိရောခုနကအခုမှအိတ်ဝါးလေးနဲ့အထက်အတွင်းကရေလေးပိုင်းဆိုရင်ခိုင်းနိုင်အောင်ဆိုပလတ်စတစ်တစ်ထပ်ခိုင်းပြီးဒီကိုပို့တယ်။ဒီဖုံလေးတွေကဒီပဲရဲ့အနံ့အရာတော့ဖြစ်တယ်။အဲ့ဒါတွေပါကအဝိဆုံးနဲ့ခကြီးကရခံပြီးတုပ်လိုက်တယ်။စီဇက်တော်တော်များအခုမှနောက်မှပေါင်းပူကြီးလောက်ထားတယ်။အဲ့ပေါင်းပူနဲ့ပေါင်းလိုက်ရင်ဒီပဲအဲ့ကအဲ့ဒီမွိုင်းချာကိုသူကဆွဲဆုပ်သွားတာ။စုံစီရဲ့ဒီကုံချောမှဒီကောင်လာပြီးတော့နောက်ရက်ပေးတယ်။အထားမခံဘူး။ဒီဟာကဒါအကောင်းဆုံးပဲ။ဒီစီယုံကကြီးအခု16လပြီထားပြီးဘာမှမဖြစ်ဘူး။အဲ့ဒါကြောင့်မလို့ကိုကဒါဒီတိုင်းလောက်ထားတာပေါ့နော်။